ျွန်တော်တို့ရင်ကုန်ပြောရှင်တာရော့ဘေးတဲ့အစီအစဉ်ကနေပြန်လဲကြိုးဆိုပါရယ်အားလုံးပဲမင်္ဂလာပါအဲ့တော့ဒီတစ်ပတ်မှာလည်းအဘမင်းစင်ကကိုတွေ့ရေတရာများစွာနဲ့ကတခုကိုကျွန်တော်တို့လမ်းညွှန်သွားမှာဖြစ်ပါတယ်အဘစင်ထုံးစံအတိုင်းလမ်းညွှန်နေတာဖြစ်ပါတယ်ဒီတစ်ပတ်မှာတော့ကျွန်တော်တို့ဘာလေးလမ်းညွှန်မလဲဆိုရင်တော့ကျွန်တော်တို့ဘေးရင်ဟောကန်းနေမှာဟုတ်လားကျွန်တော်ဘေးရင်ဆရာဖြစ်တဲ့တတန်းတောက်လျှောက်ခဏချင်းဒီကြားရနေစေနော်ကြားရနေမယ်ဖြစ်တာကတော့ပြိသက်တွေမေးလေးရှိတဲ့မေးခွန်းကနော်ပြောလေးရှိတဲ့ပူစာလေးရှိတဲ့ဟာပါလဲဆရာလက်ရွှေအောင်ဘယ်လိုလုပ်ရမလဲလက်ပိတ်နေတယ်ငွေကြေးအကြံစီတွေကမောင်းမြင်မှုငွေကြေးနဲ့ပတ်သက်လို့မျောလွင့်တာတွေကလည်းလွဲချော်ကုန်တယ်ဟုတ်လားအဲ့တော့လက်ပွင့်အောင်ဆန္ဒလို့ငွေကြေးအကြံစီတွေမျောလွင့်ထားတာလေးတွေကမလွဲချော်သွားအောင်ဘွက်ခနဲ့တစ်ချက်တည်းဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဟာလေးလမ်းညွှန်သွားမှာဖြစ်ပါတယ်အဲ့တော့အဲ့ဒါကိုဘယ်လိုလုပ်မလဲဆိုရင်မိမိကိုယ်ဝယ်ယုံကြည်တာဖះရှင်ပေါ့နော်ဘယ်ဖះအောင်ပဲကိုယ်ဝယ်ကိုယ်ဝယ်မိမိယုံကြည်တာဖះရှင်ကိုမလုပ်ရမလဲစိတ်ကနေရည်ရည်ရည်မှတ်ပြီးတော့လက်ဖက်လေးတစ်ခွက်ကတ်လူပူဇော်ရမယ်ပြီးတော့မလုပ်မလဲဆိုရင်ပေါက်ပေါက်ပေါ့နော်ပေါက်ပေါက်အလွယ်တကူဝယ်လို့ရတယ်ပြားရည်တဘူးလောက်ဝယ်ထားလို့ရတယ်စတိုးဆိုင်လို့စီဒီမတ်တို့ကလည်းဝယ်လို့ရတယ်ပြားရည်တဘူးဈေးထဲမှာဝယ်လို့ရတယ်ဝယ်ထားလို့ရတယ်အဲ့တော့ပြားရည်အများကြီးမဟုတ်ဘူး3စွန်းလောက်ပဲလက်ဖက်စားစွန်းလေးနဲ့ဟာလာပေါက်ပေါက်လက်3စုပကံများတန်တန်နဲ့ကိုထည့်မယ်ပြီးရင်ပြားရည်စွန်းလေးနဲ့ဟာလာလဘစားစုံလေးနဲ့သုံးစုံအပေါ်ကနေပြီးတော့စမ်းလိုက်မယ်เนาะဒါကိုဖះရှင်ကိုလက်ဖိတစ်ခွက်နဲ့ဒါအခုပြောတဲ့ဟာနဲ့ပေါ့เนาะကတ်လူပူဇော်မယ်နေ့စဉ်နေ့တိုင်းကတ်လူပူဇော်နိုင်ကောင်းတယ်အချိန်မလိုဘူးမနက်ပိုင်းမှာကတ်ရမယ်เนาะကိုစစ်ကနေရည်ရည်ရည်မှန်းပြီးတော့ကတ်မယ်เนาะအဲ့လိုကတ်မယ်ကတ်ပြီးသွားရင်မလုပ်မလဲဆိုတော့မိမိရဲ့လက်ကိုရည်မွေးလေးတစ်မျိုးမျိုးဆွတ်လိုက်မယ်ဆွတ်ပြီးတော့ကျွန်တော်တို့ဘယ်ဘက်လက်မှာရပ်ပလက်လို့ရည်မယ်ဆော့ပင်နဲ့ရေးဘောပင်နဲ့ရေးခဲတံနဲ့ရေးရေးလို့ရတယ်။ညာဘက်လက်မှာကကြီးလို့ရေးမယ်။နော်ရေးပင်ဘာလို့မလဲမိမိအိမ်ရှိလမ်းဘက်ပေါ့လူတွေသွားတဲ့ကားတွေသွားတဲ့လမ်းဘက်ကိုလှည့်ပြီးတော့လက်ခုပ်၃ချက်သို့မဟုတ်၅ချက်တီးရမယ်။အကြေးကြီးတီးလဲရတယ်တူတူလေးတီးလဲရတယ်မတိုးမချေတီးလဲရတယ်။နော်အဲ့တော့ဘလို့တီးမလဲဆိုရင်မှရေးပြီးသွားပြီဆိုရင်ဟာလာငွေတွေမြောက်များစွာသောငွေတွေဒီငွေကြီးနဲ့ပတ်သက်လို့မျောလင့်ရည်ရထားတာတွေဖြစ်ပါစေငွေကြေးလက်လာဘက်တွေပေါများပါစေဆိုပြီးတော့အဲ့လိုတီးမယ်ပေါ့နော်အဲ့တော့တစ်ခါယွတ်မယ်တစ်ခါတီးမယ်တစ်ခါယွတ်မယ်တစ်ခါတီးမယ်သုံးချက်တီးမယ်သုံးခါယွတ်မယ်ပေါ့နော်အဲ့အဲ့အတိုင်းလေးကျွန်တော်တီးရမှာဖြစ်ပါတယ်ဒါလေးကိုနှိမ့်စင်လောက်ရမှာဖြစ်ပါတယ်မိမိရဲ့လက်ကတန့်ပြန့်နေရမယ်ဟာလာရေမွေးလေးစွတ်ထားရမယ်အမွှေးနံတာတစ်ခုလိမ့်ကြံထားရမယ်အဲ့တော့အများကြီးမဟုတ်ဘူးထွေထူးမဟုတ်ဘူးဒါလေးကိုကျွန်တော်လောက်ရမှာဖြစ်ပါတယ်အဲ့တော့သဘောတရားကကျွန်တော်တို့မိမိလက်ရှင်အောင်လုပ်တဲ့သဘောတရားပါပဲအဲ့တော့ဒါဟူနာအားဖြင့်လည်းမကကြီးကကြီးကတင်းလာနာရပ်ပလက်ကရတာပေါ့ဗျာဒုံတော်ဘူးနာအဲ့တော့ဒါဟူကြည့်မယ်ဆိုရင်လည်းဒါမိတ်ပေါ့နှစ်လေးပေါ့နော်နှစ်လေးတင်းလာနှစ်ဘုံတော်ဘူးကလေးနှစ်လေးမိတ်ပေါ့အဲ့တော့လက်ခုပ်ဆိုတာလည်းတီးတယ်ဆိုတာပေါ့လက်ခုပ်ဆိုတာလည်းနှစ်လေးပေါ့အဲ့တော့နှစ်လေးပေါ့အဲ့တော့ကျွန်တော်ဒီဗမာလူမျိုးတွေမှာဆိုရင်တော့လက်ခုပ်တင်းလှည့်ကြည့်ကြတယ်ပေါ့နော်အဲ့နိုင်ငံသားမှာတော့မလဲကြည့်ကြအောင်ဒီလေးထားမရှိဘူးကျွန်တော်တို့ဒီမှာတော့ရှိတယ်ပေါ့အဲ့တော့လက်ခုပ်တင်လှည့်ကြည့်ကြတယ်ဒီအတန်ကြားရင်အဲ့တော့သူဘရုခေါ်တာလဲပေါ့ဆိုတော့ဒါကခေါ်တဲ့ဓာတ်ကိုပြောတာပေါ့အဲ့တော့နေ့စဉ်မနက်တိုင်းအာစိန်နကံပေါ့ကုသလေးလဲရအောင်ဆရာပြောတဲ့ပေါက်ပေါက်ပြားရည်စမ်းလက်ဖေးရည်ကတ်လူမယ်ဟာလားအခုပြောသလိုလဲအလေးကျင့်လေးလုပ်ပြီးနေ့တိုင်းလေးလုပ်ကြည့်ပါဒါတွေဟာတော်ယုံတန်ယုံဒီလိုလေးအလေးကျင့်ရသွားပြီးပုံမှန်လေးလုပ်နေတယ်နေ့စဉ်လေးလုပ်တယ်ဆိုရင်ဒါတွေဟာတောင်းတလက်တိတ်တယ်ဆိုတာရှားပါသွားပါတယ်ငွေကြေးအကြံစီတွေငွေကြေးမျောလင့်ထားတာတွေလည်းအလွယ်လင့်တကူအဆင်ပြေပါတယ်ထိကနေဘွက်ကနေထိထိမိမိဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တို့အလေးကျင့်လေးတစ်ခုအနေနဲ့လုပ်ကြည့်ပါနောက်ဆုံးအနိုင်ဆုံးငွေကြေးနဲ့ပတ်သက်လို့ဒုက္ခရောက်တာအကြက်တဲဖြစ်တာငွေကြေးနဲ့ပတ်သက်လို့ဘဝပြတ်ကြောက်ထဲရောက်သွားတာမျိုးတွေအဖြစ်ဆိုးမျိုးတွေမကြုံရပါဘူးဒါလေးအလေးကျင့်ရှိတာကဲဒါလေးကိုပေါ့ပါပါလေးကြောင့်ဒီတစ်ပတ်မှာနော်ပေါ့ပါထိရောက်လွယ်ကူတဲ့นี้เล็กตัวของเราเราลั้นหญ่อมะวีจินဖြင့်ជីชูละเมษวยดิงวยจี้จั่นซีดิม่่อเล่นแจดิงวยจี้เนี่ยปัดตะลุละเป่งนี่ดาดิก็นี่ละป่วนပြီးတော့งวยจี้จั่นซีดิอถะม่่อออมเพียงจะบาดิลุကျွန်တော်ဆန္ဒပြုစုတောင်းမင်းနောက်ဒီလိုวิดีโอไฟล์นี่มาပြန်ส่งมาမယ်ဒီวิดีโอไฟล์นี่ကိုကျွန်တော်တို့ YouTube တို့ Telegram တို့มาလဲอาตั้วပြီးတော့ကျွန်တော်တို့อัพไปလို့ရပါတယ်ဗျเนาะချစ်เสีย comment လေးတွေလဲကျွန်တော်တို့ဒီวิดีโอไฟล์အောက်มาရေးပေးခဲ့လို့ရပါတယ်ကျွန်တော်တို့ဖတ်ရင်ဖြစ်ကျွန်တော်တို့နှလုံးစိတ်ဝမ်းအေးချမ်းနေမှာဖြစ်ပါတယ်အဲ့တော့အားလုံးပဲနှုတ်ဆက်ခဲ့ပါတယ်ကံကောင်းကြပါစေ